Hello guys and girls, ladies and gentlemen. ဒီတင်ကနာမှာကျွန်တော်တို့ကအရင်တင်ကနာအဆက်ပေါ့ register လုပ်ပြီးရင် Laravel အလူလျောက်ကျွန်တော်တို့ကို login လုပ်ပြီးွားတယ်။အဲ့တော့ကျွန်တော်က log out အရင်လုပ်ပြီးမှနောက်တစ်ယောက်ကို register လုပ်ရရမှာလေနော်။တစ်ယောက်က register ဒီ browser တစ်ခုထဲမှာပဲကျွန်တော် Firefox browser တစ်ခုထဲမှာပဲ login on login လေးလုပ်ထားရင်နောက်တစ်ခေါက်လည်း register လုပ်ရအဲ့လိုလုပ်လို့မရဘူးသူကနော်။ဘာကြောင့်လဲဟို browser တစ်ခုမှာတော့ကျွန်တော် session က expire မှဖြစ်တယ်ဘူးလေနော်။အဲ့တော့ဒီမှာကျွန်တော်က log out အရင်လုပ်ပြီးရမယ်။အဲ့တော့ log out လုပ်ပြီးရင်ကျွန်တော်မိတ်ဆွေကိုတက်တည်ပြမယ်ဆိုရဲ register controller မှာ home ကိုမခေါ်ပဲနဲ့home ကိုမခေါ်အတွက်ကြောင့် sorry မြင်းဆောင်ဟုတ်မဟုတ်တော့တဲ့အတွက်ကြောင့် query stream မှာ root directory ကိုရောက်ပြီးတော့ဝယ်ကန်းအောင်ရောက်ကြအောင်နောက်တစ်ယောက်ကို register လုပ်ပြီးပြပေးရမယ်ဟုတ်ပြီနော်နှစ်ချက်အဲ့တော့ကျွန်တော် log out အရင်လုပ်မယ် log out အတွက်ကြောင့်လည်းကျွန်တော်ဒီမှာလာပြီးတော့ဒီမှာ route မှာကျွန်တော်ကဟို sorry get ဆိုပြီးတော့ user ပြီးရင် rog ကို ud log out လို့ရလာခဲ့ရင်ကျွန်တော်က auth authentication clerk ဆဲ ig ကsorry login controller ဒီက log out login ရကျွန်တော်ဒီမှာတော့လောက်ရမှာเนาะ application http controller ဟို controller တွေကမှာအဲ့ဒီ log ဒီဒီ opt ခဲကမှာဒီ login controller နဲ့အလုပ်လုပ်ရမှာနော် login controller မှာကျွန်တော်ဘာကိုပြောလိုက်အောင်နေမလဲ log out လို့ပြောလိုက်အောင်နေမလဲ l o g o u t log out အဲ့ဒါ log out ကိုခေါ်လိုက်တဲ့အဲ့လူတွေက log out လုပ်ပြီးလိမ့်မယ်ကျွန်တော်ပူစရာမလိုအဲ့ log out မှာလည်းကျွန်တော် log out လုပ်ပြီးတော့ရင်ဒီမှာ login controller တော့log out လုပ်ပြီးတော့ redirect to ကိုကျွန်တော် home လို့မထားဘဲနဲ့ false လို့ပဲထားမယ်နောက်ဆို home page မှာရှိမှမရှိရကျွန်တော်เนาะပြန်လာတက်လိမ့်မယ်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီမှာလာပြီးတော့ဒီ log out button အောက်လေးကိုနှိပ်ရင် log out ဖြစ်အောင်လှင့်တော့တိဆောက်လိုက်အောင်မယ် sorry လှင့်တော့တိဆောက်မယ်ဆိုတော့ log out ဒီမှာလာပြီးတော့ log out မှာကျွန်တော်က log out ကိုကျွန်တော် query string ကဘာခေါ်တော့ user log out တဲ့အဲ့မှာကျွန်တော် user log out လာထည့်ပြလိုက်ဟုတ်ပြီနော်အဲ့ဒါဆိုရင် user log out ဆိုပြီးတော့ hey log out button လေးကိုနှိပ်တဲ့အခါကျရင်ဘယ်ကိုရောက်အောင်မလဲဒီ log out button လေးပေါ့နှိပ်တဲ့အခါကျရင်ကျွန်တော် query string မှာဘာရမလဲဆိုတော့ user log out ကိုရမယ်ဒါဆိုရင် login controller ရဲ့ log out ကိုလမ်းခေါ် log out method ကိုခေါ်ပြီးတော့ချက်ချင်းအလုပ်လုပ်ပြလိမ့်မယ်နော်အဲ့ကျွန်တော်မှ head reset ချက်ချလိုက်မယ်ဒီမှာလာပြီးတော့ member မှာ log out ကိုတစ်ချက်နှိပ်ချလိုက်မယ်ဒါဆို home ကိုပြန်ရောက်သွားတယ်မလားဒီကကျွန်တော်တို့ရဲ့ forward root directory ကိုပြန်ရောက်သွားတယ်ဘာကြောင့်လဲကျွန်တော်တို့မှ login controller မှာ home လို့မထားခဲ့ဘူးလေနော်အဲ့ register မှာလည်းကျွန်တော်ပြရမယ်ပြီးရင်ကျွန်တော် member မှာတစ်ချက်တွားကြည့် log out ဖြစ်သွားတဲ့ user ဆို login နဲ့ register ပြရတယ်နော် okay အဲ့တော့နောက်ထပ်တစ်တည်းပြရမယ်တစ်ချက်ကိုကျွန်တော်ပြရမယ် register ကိုတစ်ချက်နှိပ်မယ်ဒီမှာလာရကျွန်တော် bnb ရ kyn ရ viber cooler ဆိုတဲ့ username နဲ့ bnb ရ kyn ရ viber cooler@gmail.com ဆိုပြီးတော့3333333333 register လုပ်လိုက်မယ်ဒီတစ်ခါ register လုပ်ရင်အဆုံးအလို့ကျွန်တော် not found page not found exception မပြတော့ဘဲနဲ့ home page ကိုချက်ချင်းပြန်ရအောင် online registerချစ်ချင်းပဲကျွန်တော် home page ကိုပြန်အောင်အတွက်မလားအားကြောင့်လည်းဒီမှာကြည့်လိုက်အောင်မအောင်ကြည့်လိုက် register လုပ်လို့အောင်လို့လူတယောက် login ဖြစ်ပြီးကြလိမ့်နော် okay ဒီချက်ပဲကျွန်တော်ပြောချင်တာဒီတင်ကန်းသားမှာအများကြီးကျွန်တော်စက်မတက်သေးဘူးမိတ်ဆွေရှုပ်သွားမှဆိုကျွန်တော်ကြည့်တယ်ရင်တင်ကန်းသားနဲ့ဒီတင်ကန်းသားမှာဒီမှာနှိပ်တယ်ရတယ်ဒီမှာကြည့်ရင်ကျွန်တော် log out ပဲပြရတယ် log out လုပ်လိုက်ရင်ကျွန်တော် login ပြန်လုပ်ခိုင်းမယ်ဒါမှမဟုတ် register လုပ်ရင်လုပ်လို့ပြောလိမ့်မယ်နော် okay good job အဲ့တော့ရင်တင်ကန်းသားကျွန်တော်လှုပ်သွားတော့မိတ်ဆွေနည်းနည်းရှုပ်လာမတည်ဘူးမရှုပ်တော့မရှုပ်ပါဘူးเนาะ user register ရဲ့ post နဲ့ get เนาะ okay post မှာဒီပုံက method ကဘာလုပ်တာလဲကျွန်တော်တို့ကို head register screen ကိုပေါ်ပြပေးပို့ဒီမှာကျွန်တော်တို့ register screen ဒီကောင်က get method ကအလုပ်လုပ်တာ hey ဒုတိယဖြစ်တဲ့ post method ကကြတော့ head ကျွန်တော်တို့ပေါ်ပြလာတဲ့နေရာမှာထည့်သွင်းတဲ့ data တွေပေါ်မူတည်ပြီးတော့ပရိတ်သတ်က register လုပ်တဲ့အခါမှာ post method နဲ့ရောက်သွားဒီမှာကြည့်လိုက်လေကျွန်တော်တို့navigation ပြေးလို့ရပြီmaster ကိုလည်းပြေးလို့ရပြီဒီ post method နဲ့တော့မလား post method နဲ့ဘယ်ကိုပြင်ရအောင်ပါလဲ head query string တိုင်းပြင်ရအောင်တဲ့အဲ့ဒီမှာ register controller ရဲ့ register method ကအလိုတရားအလုပ်လုပ်ပေးလိုက်တာအဲ့တော့မိတ်ဆွေတို့စဉ်းစားလိုက်မယ်ဒီ register controller မှာကျွန်တော်တို့ register method လည်းမရှိပါဘူးမိတ်ဆွေမပူနဲ့ကျွန်တော်တို့ register လို့ပဲခေါ်ပြီးလိုက်အလိုတရားလာဘယ်ကသိတယ်ကျွန်တော်တို့ register လုပ်ပြီးွားလိုက်မယ်အဲ့ဒါတော့စိတ်မပူနဲ့ဟုတ်ပြီနော် show အတွက်တော့ကျွန်တော်ကိုယ်တိုင်တွားရေးခဲ့တာပေါ့နော်အဲ့တော့ပြီးရင်ကျွန်တော်က log out အတွက်လည်းဒီမှာ functionality တခုတည်ဆောက်ခဲ့တယ် log out လုပ်တဲ့အခါကျရင် screen ကဘယ်လိုရောက်သွားမလဲကျွန်တော် home page ကိုပြန်ရောက်သွားလိမ့်မယ်အဲ့မှာတတိထားမှာ register မှာပဲဖြစ်ဖြစ် redirect to မှာကျွန်တော်ကပုံမှန်အဖြစ်ပါဖြစ်နေတယ် home လို့ဖြစ်နေမယ်ကျွန်တော် home ကိုခေါ်မှာမဟုတ်ဘူးဘာကိုခေါ်မှာလဲ root directory ကိုခေါ်မှာဖြစ်တဲ့အတွက်ကြောင့် false လို့ပြောင်းပြီးဒါပေမဲ့ login မှာလည်းကျွန်တော် login လုပ်လို့အောင်သွားရင် redirect to မှာ home ပြနေနေမယ်ကျွန်တော်ကမဟုတ်ဘယ်လိုလဲroot directory ကို false လာနဲ့ပြန်ညွှန်ပေးထားလိုက်။ Okay ဒီတင်ကန်းသားတော့ကျွန်တော်ဒီလောက်ပဲတွားလိုက်မယ်။မိတ်ဆွေတင်ကန်းသားနဲ့ကျွန်တော်ရောပြီးကြည့်လीနော်။ကျေးဇူးများတင်ပါတယ်။ WiFi ကူတော့ပါ။ sandigo.com